အားလုံးမင်္ဂလာပါ Green Hacker C# Online Training Course ကနေပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်တို့ C# ရဲ့အခြေခံလေးတွေကိုပြန်ပြီးသင်ပေးပါမယ်။ပြီးခဲ့တဲ့အပတ်ကကျွန်တော်တို့ Hello World လေးရေးခဲ့ကြတယ်။ Hello World လေးကိုပြန်ဖွင့်ပါမယ်။ကျွန်တော်တို့ဒီမှာ user interface အနေနဲ့ FIM hello.cs ဆိုတဲ့ file လေးတစ်ခုရှိပါတယ်။အဲ့ file လေးတစ်ပတ်လေးခေါက်ပြီးတော့ကျွန်တော်တို့ခေါ်လိုက်ပါမယ်။ဒီမှာကျွန်တော်တို့ various တန်ဖိုးကိုယူတယ်။ပြီးရင်ကျွန်တော်တို့ဒီ calculate button ကို နှိပ်တဲ့အချိန်မှာ radius တန်ဖိုးကိုယူတယ်။ယူပြီးသွားလို့ရှိရင်ကျွန်တော်တို့ကဒီ area အဖြေကိုဒီမှာပြန်ထုတ်ပေးပါတယ်။အဲ့တော့ကျွန်တော်တို့ကဒါ file user interface တစ်ခုပဲရှိတယ်။ဒီမှာဆိုရင်ကျွန်တော်ဒီကနေဖွင့်လိုက်လို့ရှိရင်တခြားထပ်ပြီးတော့ file တွေထပ်ပွင့်လာတဲ့ပုံစံမျိုးတွေရှိပါတယ်။ဒါဆိုရင်အဲ့လိုမျိုးပေါ်လာအောင်ဘယ်လိုရေးမလဲ။တခြား file တွေဘယ်လိုကူးမလဲ။အဲ့တော့အဲ့လိုမျိုးရေးဖို့အတွက်ဆိုရင်ကျွန်တော်တို့ကနောက်ထပ် file တွေထပ်ထည့်ပေးလို့ရပါတယ်။ဒီနေရာနေပြီးတော့ add new item ဒါမှမဟုတ်ရှင် window file ဆိုပြီးတော့ထည့်လိုက်လို့ရပါတယ်။နောက်ဒီမှာ window file ကိုရွေးမယ်။ file name ကျွန်တော်တို့ပေးမယ်။အဲ့တော့ FIM menu လို့ပေးလိုက်မယ်။ FIM menu အဲ့တော့တကယ်ဖြစ်ချင်တာကဘာလဲဆိုတော့ကျွန်တော်တို့ FIM menu မှာ menu ရေးမယ်။ menu ရေးမယ်ဆိုတော့ဒီလိုမျိုးပေါ့ menu ဆိုတော့ file တို့ edit တို့ဒါမျိုးတွေရေးမယ်။အဲ့တော့ဒါမျိုးတွေကိုဘယ်လိုရေးရလို့ထင်လဲ။ဒါမျိုးတွေ menu တွေရေးမယ်။ menu တွေရေးပြီးသွားလို့ရှိရင်အဲ့ menu တွေကနေခေါ်လိုက်လို့ရှိရင် area ဆို area ပေါ်လာမယ် unit conversion ဆို unit conversion တွက်တဲ့ဟာပေါ်လာမယ်စသဖြင့်ပေါ့နော်ဒီလိုမျိုးပေါ်အောင်ရှင်းမှာပေါ့အဲ့တော့စပြီးတော့ FIM menu မှာကျွန်တော်တို့ menu တွေဘယ်လိုထည့်မလဲဒီမှာ menu and toolbar ဆိုတာရှိတယ် menu and toolbar ဆိုတဲ့နေရာမှာကျွန်တော်တို့က menu switch ဆိုတော့ double click ခောက်လိုက် double click ခောက်လိုက်လို့ရှိရင်ဒီမှာ menu နေရာမှာသူကပေါ်လာပြီအဲ့တော့ပထမဆုံးနေရာမှာကျွန်တော်တို့ကထားပါတော့ဒီမှာဒီပုံစံအတိုင်းဆိုရင် file ပေါ့FIL file file ဆိုရင်ဒီမှာ file နဲ့ပတ်သက်တာကျွန်တော်ရေးလို့ရတယ်ထားပါတော့ open ပေါ့ open လို့ထားပါတော့ exit ဒါမျိုးတွေရေးလို့ရတယ်နောက်ဒီဘက်မှာလည်းအဲ့လိုပဲရေးလို့ရတယ်ထားပါတော့ tools ပေါ့ tools ပေါ့ထားပါတော့ area cycle ပေါ့calculation နောက်ဒီမှာ help about စဖြင့်ကျွန်တော်တို့ရေးလိုက်ရုံပဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ sorry file ကိုထောက်လိုက်မယ်ဆို menu တွေပေါ်လာမယ် tool ကိုထောက်လိုက်မယ်ဆို menu ပေါ်လာမယ် help ထောက်လိုက်မယ်ဆို about ဒါတွေပေါ်လာမယ်အရန်လွယ်ဒါတွေရေးရတော့ကျွန်တော် run ကြည့်အောင် run ကြည့်တဲ့အချိန်မှာ FIM menu ကြီးမပေါ်ဘူးကျွန်တော်ပေါ်စေချင်တဲ့အတိုင်းခုနကဒီ area တွက်တဲ့ဟာပဲပေါ်နေဒါဆိုလို့ရှိရင်ဒီ file တစ်ခုမှာကိုလိုချင်တဲ့ file နှစ်ခုဒါမှမဟုတ်နှစ်ခုသုံးခုဖြစ်နေတဲ့ဟာတွေမှာကျွန်တော်တို့ပေါ်ချင်တဲ့ file ကိုအရင်ဆုံးပေါ်စဖွင့်ခြင်းမှာ program run ခြင်းမှာပေါ်အောင်ဘယ်လိုလုပ်မလဲသူ့ရဲ့လှုပ်ဝက်ချက်ကပါလေ file ရွေးလိုက်တာနဲ့ quest ရွေးတယ်အဲ့ကောင်နဲ့စတက်တယ်ဒီမှာစပြီးတိုင်ပတ်ပြီးတိုင်ပတ်ပညာရတာပေါ့တိုင်ပတ်ပညာရဘယ်လိုပညာရလဲဒီမှာရှာမှာပေါ့ကွာထုံးစံတိုင်းပေါ့ရှာနီးတာမှတ်တာတော့ရှာနီးကအသက်ပဲ C chef how to changing step file ဒါသူထွက်လာတယ်တခုနည်းနည်းနီးစက်ကွာကူစင်မှာရှာပြီးလိုက်တာနဲ့သူထွက်လာပြီနောက်ဒီမှာသူမေးတာမေးခွန်းရှိတယ်အော် program တော့ CS ထဲမှာဒီကောင်ကြတော့ဟိုလိုမျိုးဒီ setting တွေကပေးလို့မရတော့ဟိုဟာထဲမှာသွားပြီးတော့ရေးရတော့ program ထဲမှာသွားရေးရ application program တော့ CS ထဲမှာဒီမှာဒီ program တော့ CS ကို edit လုပ်ရတော့မယ်ဒီမှာသူကဒီမှာဒါကြောင့်new FIM hello ဆိုတဲ့နေရာမှာ FIM menu ဆိုပြီးပြောင်းလိုက်ရုံပဲအဲ့တော့ဒီဟာလေးတွေကိုသူကဘာလို့ထားတင်လဲဆိုတော့သင်္ကေတလေးသင်္ကေတကတော့ဥနာရှာထားတဲ့ဟာလေးပတ်ဆိုကောက်တင်လိုက်မယ်ဒါလေးကသင်္ကေတပဲเนาะဒီနေရာနေစအောင်တော့ဒီမှာရှိတယ် file လေးနှစ်ခုဒါမှမဟုတ်သုံးခုလေးခုငါးခုရှိမယ်
ကိုပေါ်စီခြင်းတဲ့ file ကိုစပေါ်ဖို့အတွက်ဆိုလို့ရှိရင် program.cs ထဲမှာဝင်ပြီးတော့ပြင်ရေးပေးရမယ်ဒါတော့ OB style နဲ့ရေးထားပါတော့။ C မှာလေးတို့ဘယ်ရစလဲ main ဆိုတဲ့ function ကစတယ်ဒီမှာလည်းအဲ့လိုပဲ C# မှာ main ဆိုတဲ့ function ကစတယ်အဲ့တော့ application တော့ run ဆိုတဲ့ကောင်ကနေပြီးတော့စပြီးတော့ဆွဲတင်လိုက်တာဒီ file ကို object create လုပ်ပြီးသူကဆွဲတင်လိုက်တာအဲ့တော့ဒီမှာ fin hello ကိုဆွဲတင်ထားတဲ့နေရာကိုတို့ကဒီမှာပေါ်စီခြင်းတဲ့ fin menu ဆိုတဲ့ကောင်ကိုဆွဲတင်လိုက်ဒါကလုံးဝ OB အစစ်မှန်ပဲ VB မှာတော့အရန်လွယ်တယ်ဒါပေမဲ့ဒီဟာတွေဖြောက်ထားတဲ့အတွက်ကြောင့်တကယ်တနေ့ဒီ Java တော့ဘာလို့ OB language ပြောင်းတဲ့အချိန်မှာဟိုမှာကအစ်စ်သွားဖြစ်နေဒါလေးတွေကဒီကောင်ကကျတော့စနစ်တကျနဲ့လောက်ထားတဲ့အာသာချက်တွေရှိတယ်အခု run ကြည့်လိုက်မယ်ဆိုလို့ရှိရင် menu ကတက်သွားmenu ကတက်သွားတာတော့ဟုတ်ပြီအဲ့ menu ကနေတစ်ဆင့်ကိုလိုချင်တဲ့ကောင်ဘယ်လို run မလဲဒီမှာဟောထားပါတော့မှာ2 area cycle area cycle ဘယ်လိုခေါ်မလဲ file exit ဆို exit ထွက်သွားဘယ်လိုရေးမလဲဒါမျိုးလေးတို့ကထည့်ပြီးတော့ရေးရတော့အဲ့တော့ program.cs ကဒီ program step ကို control လုပ်တဲ့ကောင်ဒီနေရာမှာဝင်ပြင်ရမယ်เนาะဒါတို့ဒီမှာ C# နဲ့ VB နဲ့ကွာတဲ့ချက်เนาะ VB တော့ C# ကူးတဲ့အချိန်မှာအခိုင်းပြီးသွားတာပေါ့ဒီမှာတို့က exit လေးကိုရင်ကြည့်အောင် exit ကလွယ်တယ်အဲ့ double click လှမ်းခေါက်လိုက်ရုံဟဲ့ဒါဆိုတခါတည်းတော့ဒီနေရာတန်းရောက်သွားပြီအဲ့တော့ application.exit exit ဆိုတာတတရပဲတော့ exit ထွက်တဲ့ code ပြီးပါပြီအဲ့တော့ run ကြည့်လိုက်မယ် file exit ဆိုရင် program ပြီးပါပြီနောက်တစ်ခုကတို့ကဘာလုပ်မလဲဆိုတော့အဲ့ menu ကနေပြီးတော့2ကနေပြီးတော့ area cycle ခေါ်တော့မယ်ခုနမှဒီကောင်ခေါ်တော့မယ်ဒီ font ကိုfont ခေါ်တော့မယ်ဒီတစ်ခေါက်တော့နည်းနည်းပါသွားပြီတေးကြောင်တို့ဒီမှာသွားလိုက်မယ်တေးကြောင်သွားလိုက်မယ်ဆိုလို့ရှိရင်ဟောဒီမှာ how to open the second font ဆိုတဲ့ဟာရှိတယ်အဲ့တော့ဒီမှာသူရေးသွားလေးရှိတယ် font ကိုခုနပြောတဲ့ new နဲ့ဒီကောင်ကဟိုလုပ်လိုက်ပြီးတော့ဒီကောင်က show လုပ်ခိုင်းလိုက်အရင်တော့တန်းပြီးတော့လုပ်ခိုင်းလို့မရတော့အဲ့တော့တို့ကဖွင့်ကျင်တဲ့ကောင် fin hello ပေါ့နော်အမှန်တော့ဒီကောင်နာမည်ပြင်သင့်နေပြီပေါ့ fin hello နာမည်ပြင်သင့်နေပြီပြင်လိုက်တော့မယ် rename လုပ်လိုက်မယ် fin area ပေါ့ area ပဲထားရတော့မယ်နည်းနည်းသိရှိသွားမှာဆိုလို့ fin area ဆိုရင်ပြင်လိုက်မယ်ဒီမှာ fin area အဲ့တော့အကြီးကိုဒီဘက်အသေးနဲ့ကြီးလိုက်မယ် area ညီမကြီး new file area ဝင်လာပြီစီမီကောလာဒါဆိုဒီကောင်ခေါ်သုံးလို့ရပြီ area.show အဲ့ဆိုလို့ရှိရင်အဲ့တော့ဒီမှာပြဿနာပါရှိလဲဆိုတော့ဒီကောင်ကိုရွေးထားတဲ့အချိန်မှာဒီကောင်ကိုပြန်ရွေးလို့ရတယ်အဲ့လိုရွေးလို့ရသေးခြင်းတဲ့အခါရှိတယ်မရသေးခြင်းတဲ့အခါရှိတယ်အဲ့တော့မရသေးခြင်းတဲ့အခါကျရင်ဘယ်လိုရေးမလဲမရသေးခြင်းတဲ့ချိန်ကျရင် show အစား show dialog show dialog ဒါတော့ကင်လို့မရတော့အောက်ကကောင်းအဲ့တော့မထိသေးခြင်းတဲ့ခါကျရင် show dialog နဲ့ဒါပြီးတော့မှထွက်သွားတော့မှဒီကောင်ပြန်ကင်လို့ရတယ်အဲ့တော့ကိုအဆင်ပြေလို့ရေးလို့ရတယ်နော်ဒါလေးတွေကတော့ menu ရေးတာပြီးပါပြီဒီ font ကိုလှမ်းခေါ်တဲ့ဟာပြီးပါပြီနောက်ထပ်ဒီဟာကို extension လုပ်ပြီးထပ်ရေးသွားရုံပဲဒါပေမဲ့ဒီ program ကိုတို့ကစစချင်းပေးမဝင်ခြင်းဟိုတနေ့ကမင်းပြောသူ user name နဲ့စကွဲမှန်တော့မှ sign in လုပ်ပြီးဝင်ခြင်းတယ်ဆိုလို့ရှိရင်နောက်တော့ sign in လုပ်တဲ့ font အမှန်တော့တကယ်စရေးရင်တော့ sign in လုပ်တဲ့ကောင်စရေးရင်လည်းရတာပေါ့နော်ငါတို့ကဒါပေမဲ့အနောက်ဆုံးမှရေးတယ် sign in လုပ်တဲ့ကောင်လည်းရေးပြီးသွားလို့ရှိရင်ဖြုတ်ထားတာမရေးသေးဘူးမတွဲသေးဘူးနောက်ဆုံးအားလုံးပြီးတော့မှတွဲတာဘာလို့လဲဆိုတော့အမြဲတမ်းတကောင် sign in လုပ်ပြီးတော့ဆန်းနေရမှာမဟုတ်လို့တော့ပေါ့လားတော့ Windows font ဆိုတဲ့နေရာမှာဒီမှာချိုးဟာတွေဆိုအဲ့ sign in font တော့တခါလေးရှိနေတူတယ်ထားတော့ Windows font ပဲယူလိုက်တော့အဲ့တော့ fin login ဆိုပြီးတော့ဝင်လိုက်မယ် login ဆိုပြီးထုံးစံတိုင်း user name square တွေရှင်းမယ်ပေါ့အဲ့တော့ label တက်မယ် desktop ထားမယ်ဒီကောင်တစ်ခု alignment အနည်းရောက်ဆိုတာ center align ပဲဟောဒီကောင် okay ပါပြီဆိုလို့ရှိရင်ဒီကောင်ဒီဘက်နဲ့တိုးလိုက်ပါကောင်ဒါလေးဒီအနေထားလေးကိုကြာပြီဆိုရင် copy လုပ်မယ် paste လုပ်မယ်တန်းပါပြီရပြီအားဆိုလို့ရှိရင် button
ထည့်မယ်ဟောဒီကောင်လေးကိုနာမည်ပေးရတော့မယ်အဲ့တော့ file login မှာ test property ဒီပဲကြီးထားလိုက်မယ်ဒါကတော့ user name usernameဒီမှာ lpl shoe name အဲ့တော့ tst shoe name lpl access pass test property မှာ password အဲ့တော့ဒီကောင်ကိုကြာရင်သူက tst pass ဆိုပြီးပေးမယ်ဒါပေမဲ့ဒီမှာထုံးတဲ့အတိုင်းပဲဒီ password ကိုမပေါ်အောင်ကြိုက်တာကို star ပေးထားခဲ့တယ်ဒါဆိုလို့ရှိရင်သူက password ကိုမမြင်ရတော့ဘူး button ကိုနာမည်ပေးမယ်ဟော ptn login ptn login ဆိုတော့ test property မှာဒါလည်းတော့ပြည့်စုံသွားပြီအဲ့တော့အတူ fix လုပ်လိုက်ပြီးတော့ဒီမှာရေးမယ်ပေါ့နော်ဒီမှာရေးမယ်ဆိုရင် user name ကသူထည့်မယ်ဒီကောင်မှာထည့်လိုက်မယ်အဲ့တော့ဟိုတနေ့ကမင်းတို့ enter ခောက်တဲ့ဟာကိုရှင်းပြပါရနော်ရှင်းပြပြပါရအဲ့ဒါဒီထဲမှာပါလိမ့်မယ် file area ထဲမှာပါလိမ့်မယ်အဲ့တော့ရေးထားတဲ့ဟာရှိလိမ့်မယ်ဒီမှာ key down event ဖြစ်လို့ရှိရင်ဒီကောင်နဲ့ဖမ်းထားတဲ့ဟာရှိနော်အဲ့ဒါလေးရေးရအောင်နောက်ဒီမှာ user name ထည့်ပြီးသွားတယ်သူက enter ခောက်လိမ့်မယ်အဲ့လို enter ခောက်တဲ့အချိန်မှာဒီအောက်ကိုဆင်းသွားသေးတယ်ဒီကောင်ကိုပြီး enter ခောက်လိမ့်မယ်ဒီကောင် enter ခောက်လိုက်တာနဲ့ defense ကိုအလိုလိုသွား run ပါ defense ကိုတစ်ခါ run လိုက်မယ်နော်သွား run လိုက်မှာဆိုတော့အမှန်တော့ area မှာလည်းအဲ့တိုင်းအရေးရမှာ area မှာဘယ်လိုရေးရမလို့အရင်တော့တို့ကဒီကနေပြီး enter ခောက်လိုက်ရင်ဒီ pattern မှာသွားပြီးတော့ focus သွားဖြစ်လာတကယ်တော့ focus ဖြစ်ရမှာမဟုတ်တခါတည်းကောက် run သွားရမှာနော်အဲ့လေးကိုတို့ဘယ်လိုရေးမလဲကြည့်အောင်အဲ့တော့ဒီမှာဒါလေးက pattern တွက်တဲ့ဟာလေးရေးတာတွေ့လားအဲ့တော့တွက်တဲ့ဟာက button နဲ့ရင်လည်းခေါ်ခြင်းတယ်ငါတို့ကဟိုက enter ခောက်ရင်လည်းခေါ်ခြင်းတယ်တစ်ခုလုံးကခေါ်ခြင်းတော့ဒီကောင်ကိုတက်တက် function နေနဲ့ခွဲထုတ်လိုက်တော့ဒီကောင်ဒီ button ထဲမှာရေးမထားတော့နောက်ထပ်တော့ function တစ်ခုလုပ်အဲ့တော့ function တစ်ခုလုပ်မယ် private void function calculate ဟောအားထည့်ပြီးတော့ဒါပဲဘာမှတော့ထူးဆန်းမဟုတ်ပြီးရင်ဒီ function ကို enter ဟို button နဲ့ခေါ် run ပေးလိုက်ပေါ့ပေါ့လားဒါမှမဟုတ်လို့ရှိရင်ဒီမှာ enter ဆိုရင်ဘာမှ button ကိုသွားပြီးတော့ဟိုလုံးမနေနဲ့ function run ပေးလိုက်ဟိုတခါလေး run ပေးလိုက်ပေါ့နော်အဲ့တော့တရဖြစ်သွားပြီအဲ့တော့ဒီကောင်ပြန် run ကြည့်အောင်ရောက် cycle ပြန်တွက်ကြည့်ပေါ့တန်ဖိုးထည့်ပြီးတော့ enter ခေါက်ငါဖြည့်ထွက်သွားပြီဟိုသွားပြီး button သွားနှိမ့်စရာမလိုဘူး button သွားနှိမ့်ရင်လည်းရတယ် button နှိမ့်ရင်လည်းအဖြည့်ထွက်လာမှာပဲ button နှိမ့်ရင်လည်းဖြည့်ထွက်လာမှာ button မနှိမ့်ပဲ enter ခေါက်လည်းဖြည့်ထွက်လာမှာအဲ့တော့ဒါလေးကတော့ဟိုအကြမ်းရင်းလေးပေါ့နော်အခုဒီမှာလည်းအဲ့တိုင်းပဲ login မှာလည်းဒီကောင်ပြီးသွားတာနဲ့ဒီကောင်ကတော့ဘာလုပ်မှာလဲဆိုတော့ key down event နော်ဒီမှာ key down ကိုရှာ alphabetical နဲ့ဆိုတော့ key down event ကိုတစ်ဖက်ခေတ်ခေါက်ဒီကောင် key down ဖြစ်တာနဲ့တို့ဘာလုပ်မလဲဆိုတော့sorry ကောင်ကို key down ဖြစ်တာနဲ့ဒါလေးယူလိုက်အဲ့ဒါအုံမစစ်လိုက်ဒီကောင် enter ဟုတ်ရင်တော့ဘာလုပ်မလဲဆိုတော့မတွက်ဘူးသူကuser name ဆိုတော့ txt pass.focus ဒီကောင် focus လုပ်မယ်ဒါပေမဲ့ဟိုဟာဖြစ်ခဲ့မယ်ဆိုရင်တော့ sign လုပ်အဲ့တော့ sign လုပ်မဲ့ function တို့ကြိုရေးထားလိုက်နော် private
void function မဲ့တည်ရော login ဆိုပြီးရေးထားလိုက်တော်တော်ရပဲဘာမှခက်ခဲဘူးလို့အလွတ်ပဲထားလိုက်မရေးနဲ့အဲ့ကောင်ကိုသူကဘယ်ကနေခေါ်မလဲဆိုတော့ဒီကောင် enter ခေါက်တဲ့ချိန်ဒီကောင်ကို key download တဲ့ချိန် key download တဲ့ချိန်မှာ file ဟိုဘက်ကကောင်လှမ်းခေါ်လို့မရဘူးတွေ့လားဘာလို့လှမ်းခေါ်လို့မရလဲဆိုတော့ဒီကောင်က class ခုစီမှာတည်တံ့ဖြစ်နေတော့ကြောင့်ဟိုဘက်က function လား area function ကိုလှမ်းခေါ်လို့မရဘူးတွေ့လားအနီးပြတွေ့ရနော်အဲ့ဒါလေးတစ်ချက်သိရအဲ့တော့လှမ်းခေါ်တာတော့ဟုတ်ပြီ button ကိုနှိပ်ရင်လေခုနကောင်ပဲလှမ်းခေါ်မှာ file ဒါပဲအဲ့ဒီ function ကိုသွားရေးလိုက်ရုံပဲပေါ့ပေါ့လားဒီ function သွားရေးဒီ function ကိုပေါ်ချင်းမှာပထမဆုံးဘာလုပ်လဲဆိုတော့သူက string တစ်ခုကိုယူမယ်ယူပြီးတော့တူမတူစစ်မယ်ပါညာပေါ့နော်ဒါတွေရထုံးတဲ့အတိုင်းပဲရေးမယ်နောက်တော့အဲ့နေရာဘယ်လိုရေးကြလဲတော့မသိဘူး string ထားတော့ username ထားတော့ username အပြည့်တစ်ခုပေးခဲ့တစ်တိုက်က s ပေါ့နော် s name equal to ထားတော့ အပြည့်စုံရေးတာကိုထားတဲ့ password ပေါ့ထားတော့အဲ့တော့ string username dotအဲ့တော့ကိုထားတဲ့ဟာနဲ့သူ့စီက input ရရလာပြီဆိုရင်ရလာတဲ့ကောင်တွေတို့ဘာလုပ်လဲဆိုတော့ compare လုပ်မယ်ဆိုတော့အဲ့နေရာဘာနဲ့ compare လုပ်ခဲ့လဲ if ဘာလဲ string compare နေတာဘာလုပ်ခဲ့ string dot compare string dot compare အဲ့တော့ဘာနဲ့ compare လုပ်မလဲ s usernameနဲ့ s username compare လုပ်ရင် 0 နဲ့ ဒါတစ်ခု statement တစ်ခု string dot compare s comma s commaဒီနေ့ချက်တော့မှန်တော့မှာဒီကောင်က password မှန်သွားပြီအဲ့တော့ခွင့်ကျန်ခဲ့ဟောဒါဆိုရင်တို့ကခုနဟိုလုပ်မယ်ထားတော့ this dot hi လုပ်လိုက်မယ် this dot hi လုပ်လိုက်ပြီးတော့ဟိုခေါ်မယ် file menu ကိုခေါ်မှာ file menu တော့file menu equal to fim menu equal to new menu ပြီးတော့မှ fim menu တော့ show ဒါမှ show လို့ရဟိုကောင် hide လုပ်ပြီးတော့မှ show လို့ရဟောပါတော့အဲ့တော့ဒီကောင် okay သွားပြီ program တော့ cs ထဲမှာငါတို့ကစပေါ်သေးခြင်းတဲ့ကောင် menu မို့တော့ login ကိုအရင်ရေးရတော့အဲ့တော့ကောင် run လိုက်မယ်ဆိုလို့ရှိရင် username က enter 1 2 3 enter sign ဖြစ်သွားမယ် file exit ဆိုရင်တစ်ခုလုံးထွက်သွားမှာ application တော့ exit မလို့ hide လုံးနဲ့ form တခါခေါ်ပါမယ်ရပါတော့အဲ့ဒါတော့ဆိုရင်ဒါဒီသင်ခန်းစာဆိုပါ